တင်းချွတ်တာအောင်မစည်းဆိုတဲ့အကိုပါဒါမနေ့ကကြောက်မနေ့ကကြောက်ကလည်းတုတ်ကြောက်ပါပဲနော်ကျွန်တော်နဲ့တော့အများအားတင်းဖြစ်ပါတယ်နော်ဒီကြောက်ပိုင်ရှင်ရတော့ကြောက်လေးလာတယ်ကနော်သုံးမိတုံးမိကြည့်အောင်ဒါဖြီးလိုက်မယ်နော်ဒီနေလို့ဒီမှာပြန်ပတ်လိုက်နော်အရောင်နေမိုင်သွားပါဆိုလို့အဲသုံးမိတုံးမိကြည့်အောင်နော်ကျွန်တော်သုံးမိတုံးမိကြည့်အောင်ကျွန်တော်အပိစကားတော့ပြောမယ်ကွကျွန်တော်လည်းကြုံရတယ်လေနော်လူဖြစ်တဲ့အတွက်ကြောင့်ပါခုနကျွန်တော်ပြောတယ်လို့ပဲကျွန်တော်တို့ကလူသားတွေဖြစ်တဲ့အတွက်ကြောင့်နော်အတက်တွေရှိနေတဲ့လူသားဖြစ်တဲ့အတွက်ကြောင့်ခန္ဓာကိုယ်ကြီးကိုပိုင်ဆိုင်ထားတဲ့အတွက်ကြောင့်ဒီဟာတွေကကျော်တွေ့ရတွေ့ပါအော်တွေ့တော့ကျွန်တော်စိတ်ဆင်းရဲလို့မရဘူးစိတ်မဆင်းရဲပါနဲ့ဆိုပြီးကျွန်တော်ကကျွန်တော်မိတ်ဆွေတွေကိုမြေတားလက်ဆောင်ပေးတာပါကွနော်ကျွန်တော်တို့တွေအားလုံးပြောပြောရှင်းရှင်းစည်းစည်းလုံးလုံးနဲ့ကျော်ဖြစ်မှရပါနော်မိသားစုတွေအတူတူပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဝင်ရောက်ကြည့်ချွတ်တဲ့မိတ်ဆွေတိုင်းနဲ့ကျွန်တော်ဆူတောင်းပေးပါတယ်တကူချင်းတယောက်ချင်းလေနော်ကျွန်တော်လိုက်တဲ့ဝယ်ဒီဖြစ်စေဝယ်ဒီဖြစ်စေဝင်ရောက်ကြည့်ချွတ်ပြီးတော့လေးလာတယ်ဆိုရင်ကျွန်တော်ကဆူတောင်းပေးပါတယ်နော်အဲကျွန်တော်အမြဲတမ်းဆူတောင်းပေးပါတယ်တို့တို့လည်းဝယ်ပြီးတော့လိုက်ဆလွတ်နေတော့ကျွန်တော်လိုက်တိုင်းမှာဝင်ရောက်ကြည့်ချွတ်တဲ့လူတိုင်းလေးတိုင်းလိုက်ပိတ်ခန့်နေဆူတောင်းတယ်လိုက်အစမှာဆူတောင်းပေးရနော်ချောက်ကနားတယ်နော်ချောက်နားပါတယ်ချောက်နားပါတယ်ကျောက်ကတော့လှတဲ့ဈေးရလဲနော်မကြိုက်ဘူးကြက်တက်တဲ့ဘက်မှာကျိုးစားကြည့်ဦးမလားကျွန်တော်လည်းငင်းနေဈေးကောင်းကောင်းပေးလိုက်ဟုတ哎媽姨媽姑媽壓給啊那我去嘛徹底比媽姑那個搖鈴裡頭裡頭ဖြစ်တယ်ဖေးကတော့ကြီးတယ်ကွကျောက်ကလည်းကျောက်ကလာဒီမှာဒီပွင့်ကကောင်းကောင်းကိုလာဒီနှစ်ပွင့်ကနည်းနည်းလေးကျော့ပြည့်မြတ်ပေးရပါမယ်ကျွန်တော်က1800ပေးလိုက်မယ်ဆိုရင်တပွင့်ကို3300တော့3300လို့ကျောက်အာယုံပဲကွာနော်အာယုံအာယုံခဏရအာယုံအေးဒီနေ့အစ်တော်ရနော်ဒီနောက်ရမှာအာယုံလေးနဲ့ပြန်ကြည့်ပြန်တော့ချောင်းနဲ့ပဲရက်ထားပါလေအာယုံလေးပြန်ခံရအောင်လို့ခဏရအာယုံနဲ့ဒီနေ့အာယုံကမတူတော့ဘူးကွာ၆ကအတိုင်းမဲ့၆တမဘူးတော့မေးခိုင်းလို့ရောကွာမမေးတော့ဘူးပြောတယ်ဆရာယူမကျန်စိတ်ဆိုးရတာပါလေ။လောလောပါ။ဖမ်းပြီးတော့လို့ဖမ်းပြီးတော့ဖမ်းပြီးတော့။ဆက်ဆိုင်ကြီးအားရှိရမှာပေါ့ခါတော့။ခက်တာလေးရအောင်။ဒါလေးဒါလေးဘယ်လောက်လဲ။တတိယနော်။ဒါလေးကဒါလေးကတတိယစီးထားတယ်ပေါ့ရရနော်။ဒီနေ့ပြန်ဆောင်လို့ပါ။ခလေးတသိန်းခလေးတသိန်းရထားတယ်ဗျခနေ့က15ရက်15ရက်လားခလေးတသိန်းနဲ့ရပါတယ်ဗျကြိုက်တဲ့မိတ်ဆွေညီကိုဒီဘူးလေးပါမယ်တသိန်းတသောတသိန်းတသောမှာဘူးက2000ဆိုကျွန်တော် 7000 လက်ကင်းကြတယ်နော်18ရက်နေ့ကစပြီးကျွန်တော်လိုက်လေးနားပါရစေဗျနော်လိုက်လေးခွင့်ယူမယ်နော်ကျွန်တော်အချောတဲ့လိုက်ကမိတ်ဆွေညီကိုဒီနှစ်လပိုင်းမှာပြန်ဆောင်ကြရအောင်ကျွန်တော်တို့ခီးသွားစရာလေးရှိလို့ပါနော်ဒီပွဲသားညီကိုတွေနဲ့လည်းတရားကြည့်တဲ့ပွဲသားညီကိုတွေရောစက်သမားညီမိတ်ဆွေတွေရောအပြင်မှာတည့်တဲ့ဒီပွဲသားညီကိုတွေရောကျွန်တော်တို့နှစ်လပိုင်းမှာပြန်ဆောင်ကြရအောင်နော်18မိနစ်ဖက်တည်းရတော့လိုက်လုံအောင်ပဲဗျနော်ကတိန်တတော်တိန်ပေါင်းလောက်လာပြီနော်
有叫都压的呢，有叫都。有叫都压吧嘞，你话。有叫都压的，有叫都压的，边还没有毛，你要把布搞不了，没有尿布嘛的。飞起来是张毛没被挠，飞起来是张毛没被拔。他那点矮矮的没压乌的，就那矮矮的没压路，矮矮的偏皮了没压乌的。他那点点点可能是没压乌的。点点点，不对啊嘞。Hello 嘞 ，Hello 嘛嘞。关了啦嘞，你第二可能是你啊，啊太慢是你，啊不会录，你不会录中文了嘛？对，那样可能是，哦那样小事比他嘞。他嘞啊，就说明年过年啊，两位抓比过，喏，他嘞啊你嘞，都比嘛样嘛不？就是那边，不老都比嘛，对，可能是录进来。不拉路线咯，好啦，他说娘们都来了嘛，他的编辑啊，他的杨妹妹边那等一下他来呢，联系你吧，联系你吧喏，川嘎啦里边，川嘎啦里边会叫他叫谁来啦？别的嘛叫他都好对，别叫他地方靠靠。四里都不用摆了，这个话嘞。他连那顶那样他嘞，再点油没？那顶的当归，那顶的当归，白菜里带米包没？喏，那顶的当归吧，水滴里吧，喏，十公的他妈空虚的。那顶的当归年轻啊。十年的他妈年轻的。土里啊，都吃的他妈东西吧嘞，不挖里啊，都没几张空里吧没呢？好的，我的，就那嘞，老娘给啥哦？是话不？你去里头点吃的吧？那。是干了看一下的，你妈呢？干了。哎呀，压了。哎呀，叫啥的哦？叫那微波呀，你叫那微波回来。啊，给我微波回来。快呀，你妈的！你们都不咋地，你们都不咋地。他那微波回来，那垃圾吧。他妈，我连毛垃圾了呢。生意生意的票我呢你那么下哪里吧高阶的图片吧那高阶的图片没有一样的书我不看了你说哪里他那就那微波回来的给他嘞，卖你的吧，价格都没修，卖新的那新的算烫胶片的，第一年，第一年等烫胶片。我给他的多少给他了吧，没呢？他的啊，不能到那样困难噻，等那样困难噻，背他的说的喏，有点高的，有点烟高的，也要挖你。他那个建筑，他那个盖肯定要说说自己，喏，学校个，他哩啊，他讲那个，他第一年，他当官讲，他第一年当官，再点有没过的，再点有没过的，他哩个，他第一年当官讲没，再点有没，他第一年当校长，他第一年当校长，对，他第一年当校长，你，我问他哩啊，我问你的吧，是不？不对不对。他等那当校长，旮旯里边那点就那种俺们是赛口嘛，那赛地的，俺们是赛口嘛，里边不离赛。他等那当校长。他等那当校长。他来不来嘞？他来不来嘞？等半夜不啦？他得要摘的。不啦不啦，背他来嘛？妈来给他背的吧？他得要你哥哥摘的。我二百呀，你得我二百哇？对，半夜是我的呢。咱雷公不老得压他，
ကိုဘလိုပေးရလဲသူတည်ဟိုကတော့နေဟိုကနေတယ်ဟုတ်တယ်နော်တာတော့နေဘောကတော့နေဟုတ်တယ်နာလေးကနာလေးကနာကောင်းကတော့နေနေရတယ်နာကောင်းကတော့နေနာကောင်းကနေတိုင်းမှာနော်နာလေးနာကောင်းကပြန်ပြန်ကြည့်ကြပါဘာတခုနောက်ကိုဒီမှာကျွန်တော်ပြပေးမယ်ဒီကလေးနာကောင်းကနာလေးနာကောင်းကတော့ကိုတိုင်းပဲကြားထားတယ်ဝင်းစင်း ကလေးနှကောင်းကတကောတတိယကြတာလေအရာကလာခွာွားတယ်ပေါ့နော်။ဒါလေးကစိုက်တဲ့ယူမဲကိုယ်လေးကျောင်းလာတာနှစ်သိန်းလောက်ကျောင်းလာရတော့ကဒါလေးကနားလေးရပေးလိုက်ပါခွန်စိုက်ခေါ်တာပဒီသမားတော့ခွန်စိုက်တကယ်တိုင်းပြဿနာ6စိုက်ပါနော်ပဒီသမားရဲ့ဆိုတော့ခွန်စိုက်ခေါ်တယ်အလုံးရေလက်ပတ်တုံးချိုးလဲရမယ်လဲဆွဲပဒီပါလဲဆွဲပဒီတကောပါနော်။ဒါလေးကြိုက်တဲ့ယူမဲမိတ်ဆွေညီကိုယ်လေးဒါလေးကတကောတကောတတိယန
ติดเน็ตบาเปียตะเด็งตะดาว2000เอ้าကိုစင်မင်းလိုက်တကောကိုစင်မင်းလိုက်တကောကိုခင်စော်တကောကိုခင်စော်တကောဒီမနော်ကိုစင်မင်းလိုက်ရဲ့ကိုခင်စော်ရဲ့ page မှာကျွန်တော်ဖုန်းနံပါတ်လာပေးပေးပါဒါလေးကကာလာတောက်တယ်ကာလာပူစီးရပါတော့ဒါလေးကပူပြီးလာတယ်ရေသွေးပူကောင်းတယ်ခုနကြောက်တဲ့ပူပြီးတော့ရေသွေးလာဒါလေးကကြိုက်တဲ့ယူမယ်ဝင်းစရာတသိန်းခွဲအရင်ရှိဒါလေးကတကုံးနှစ်ကုံးပထမဒုတိယပေးမယ်နော်တယောက်ထဲနဲ့ပထမဦးဆုံးလူကနှစ်ကုံးလုံးယူပါလေနှစ်ကုံးလုံးရရယ်နော်ใช่เดี๋ยวอยู่มั้ยตะเต็ง6000กว่าตะเต็ง6000กว่าตะกงตะเต็ง6000กว่า95กาลาซันเหรอกวยกาลาส่งเนาะดิมาดิซวยโจปฏิซวยโจเนี่ยตะกงตามาปาได้กาลาเนี่ยอ่ะส่งมาเว้ยจောက်ด้าจောက်มือด้านนี่จောက်สีก้าวเลยขนไซเนาะกูปฏิไซขนไซขึ้นมาเลยเนาะกูอ่านเล้ทุตะกงกูมองเพิ่นกูอ่านเล้ทุตะกงมอมบิงกูมอมบิงตะกงมอมบิงตะกงมาติดาเนี่ยเราจ่ายเนาะกูเอาเล่นช่วยกูมอมบิงมอมบิงก้าวเยมอมบิงก้าวเยเพจเราจะมูลมาลาไปเนาะมาเลเซียนี่วนลงใหญ่เนาะมาเลเซียนี่ตะกงอะไรอ่ะพี่ว่าเลยทีวีเวียมาเนาะเลเซียเวียมาได้อะไรเนาะนะกงอาเดียวอันนี้เวียมากู1 2 1 2ဘယ်လောက်မှဖြစ်ပါလဲတတိယ3တော့မေးပါဟောတတိယ3တော့သဘော6000ဝယ်တော့73ဆိုင်အက73ဆိုင်ခေါ်တယ်နော်ခင်ဗျာ73ဆိုင်ခေါ်တယ်တတိယ3တော့ဒါလေးကပြေပါလဲဗျဘယ်လောက်လဲဟာကြီး350ဟုတ်လို့လားဟာမမခေါ်ရတာမတည့်သေးဘူးလားဟောဆောင်းလို့50ခေါ်ရတာဖိုင်းလိုက်လားတိမ်ပိုင်းရိုက်တယ်တိမ်ပိုင်းတိမ်ပိုင်းပေါ့ပေါ့ပြေးတယ်ဘူးလားဟာတရားဝေးပါအဲ့တော့မင်းပြေးပြေးလာเอ้ยเจ๊อ่ะล่ะชิดาบลามาล่ะตะแกงอ่ะเนี่ยกูไม่เวรเนี่ยไม่ตุ่ยๆแต่ไดแมเลยกูงาเวรเนี่ยบริยาวน่ะไม่ตุ่ยๆแต่ไดแมเลยเมียงาดาบลาไปอ่ะมาคาราลิใจลูกตะแกงอ่ะดิบริยา5000เวรมาบริကိုယ်ကြီးရိုက်ကြောက်ကန်းတာအဲ့ကြောက်ကန်းတာဘယ်လိုရလဲဘယ်လိုရလဲကိုယ်ကြီးတော့ငုံးဆောင်ရှေ့ကြီးရတယ်မင်းရတယ်ဒီတော့လည်းကြီးတယ်ဟာဟာဆက်ပထမနေ့က3လိမ့်နဲ့ရောင်းပေးတယ်နှစ်ကုန်း6သိန်းလောက်ပါချက်တော့ဘယ်ပါလုံးပြီးပြီအရေးကျေးဇူးအမေးမယ်ချက်တော့မေးမယ်ဒါပြောပါလေလေအရေးဘယ်လောက်လဲခါကြီးချောတော့လာတယ်နီနီခေါ်ပါခါကြီးနီနီခေါ်ပါဘာလဲဘာမှဖြစ်ပါလဲဒီပြောတာဆယ်ယောက်ကြိုက်တယ်ဆယ်ယောက်ကြိုက်ဘာလဲဘာလဲနှစ်တယောက်
拿不着呢，没有。乖的，乖的，我没有。那这样，快点到，快点到。好了嘛，都交给俺爷的。哪里买的？没呀。不留了。他不，他不没呀。哪里不留了？没呀，不了。好了嘛，都。我挂的谁的？我看你啊。我挂的谁的？那当然没买，没买了。那等一会，没进来，那等一会嘛。不来，走。还要把住啥嘞？没有了。没有了，没挨批啊！那你上哪等我没有？那批没？倒闭过呀？然后，哎呀，倒闭，电费也交的，电费记着。还得东上俺等，那干不过嘞。东上俺等嘛，那你比比比哪个贵呢？肯定收到等的呀。贵在了俺那吧，都都来弄。带进来，都来不带进来，我台湾过来我不进来，谁么该了么带下来？说话就说么少来了不？那说话他们么啥的，旅行的不见得啊。他那么偏么了？他偏是要么了？叫哪的？我问你啊，刚刚在买嘞，叫我来接的，上来呢。拿啥钱呢？香港了，我不会拿米。我那米没偷过，我不会拿米。啥的，我腰那不疼了来着不？这给咱过来天嘛，我也爱弄，就弄这玩意儿。啊哦，我的嘛，对，我的菜。都别么嘞？吹牛，吹吹牛的白嘛，我呢，就特别嘛，不嘛不特别嘛，我都要。啊，对啊，不过啊，奶奶对啊，太阳哩，照也撇地木嘛，哦，照个，嘛小，我也没小白奶茶，压着老土他了嘛，喏，小脚嘛，那快地工了就，那怕冷，那怕冷。来噻。地条不多，还他妈啥都。酱，叫什么酱来撇？几块了？两百三十六块，几块嘞？六十四，那六十啊，算不？叫你啊，哪里嘛？叫管理，就那个，那小这面面那个，不不来，不不他妈是的，不不出来的，他不会他妈是的，不会偷嘛，刚刚偷，他的路，那样的妈是那样的嘛，那的路多嘛，他就那个来没路转，那我不要了，那，哎，刚刚那边不是谁来的？他的皮药，药，生安的。哪里的钱了呢？挂了了。杨梅爱心没吧？杨梅爱心的呢？不，你那你弄这皮带的，你弄这皮带的。你这样的，我为我养多点嘛呢？像你说的养点呢，谁管呢？你呢？这个路上，谁会搞那些嘛？不会拍呢？谁会搞那些变样子的？说的刚刚那样，谁会搞那个上？不能。啥的呀？不拉嘛片嘛？啊，没生下的那些什么瓜好瓜？票嘛了，票嘛，票便宜，便宜几多呢？叫你来的，你也说。俺这些，俺这些，俺这锅菜，那俺吃俺锅菜，那贵了。这边有，多少嘛了？十七。别了，也还是了，也还是那个 baby， 不知道多少钱吃的呢？两三斤了都。
ဟိုတက်ပေးတင်းတဲ့ကြောက်ကိုလည်းတက်ပေးတယ်မတက်ပေးတင်းတဲ့ကြောက်ကိုလည်းဖြုတ်ပါတယ်နော်ကြောက်ရတဲ့ဘဝတော့ကျွန်တော်တို့ကတက်တင်းတဲ့ကြောက်ကိုအနေထားတစ်ခုတက်ပေးတယ်အဲရှားပါးကြောက်မျိုးဝယ်ရမှခက်မဲ့ကြောက်မျိုးကိုတို့ကကြံနိုင်တဲ့ကြောက်မျိုးဆိုရင်လည်းဒီနေ့ဈေးကိုကျွန်တော်တို့ဟိုစပေးရတော့အောက်ဈေးရစပေးရတာပဲနော်ကျွန်တော်ဈေးတန်းကိုကိုမြင်တဲ့ဈေးလေးရနေမှာနှုတ်တစ်ဖက်အစပြောင်းဈေးကွက်တန်းလေးကိုကိုကဖမ်းပြီးပေးရတာပါနော်အဓိကတော့ကိုတို့ကကြံဖို့ပေါ့ကျွန်တော်ရဲ့နံပါတ်1ကတော့ကိုဝယ်လက်တွေဟိုပျော်ရွှင်ဖို့ပေးရတဲ့ဈေးနဲ့တန်ဖို့အဲပြန်ရောင်းရမြဲမြဲမျိုးမျိုးမြဲမြဲကိုရဖို့ပစ္စည်းအရည်တွေကောင်းကောင်းနဲ့တန်ဖို့နည်းနည်းနဲ့ရအောင်လို့ကျွန်တော်ကဝယ်ပေးနိုင်အောင်ကြိုးစားရပါတယ်နော်ကဲဆိုကျွန်တော်တို့တက်ကလေးနိုင်အောင်ပြန်တော့ကျွန်တော်လိုက်လေဒီနေ့ချောလိုက်လေဟာဒီနေရာမှာလည်းကျွန်တော်နားပါမယ်နော်ကျွန်တော်လိုက်ကိုဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေညီကိုတဦးချင်းတယောက်ချင်းဒီရင်းပြပါပါညီမနိုင်ငံတို့ညီမနိုင်ငံသားတဦးချင်းတယောက်ချင်းဝင်ရောက်ကြည့်ရှုအားပေးတဲ့မိတ်ဆွေညီကိုအားလုံးဝယ်ယူအားပေးတဲ့တကယ်ကျွန်တော်ကျေးဇူးရှင် customer အားလုံးစိတ်ချမ်းသာခြင်းကိုကျေးမခြင်းနဲ့ပြည့်စုံရေးပြောချင်တဲ့မိသားစုတွေပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်တို့လည်းကြံ့မြင့်ရနာရောင်းဝယ်ရေးမိသားစုကနေမှာဆုမကောင်တောင်းပေးလိုက်ပါတယ်လို့အားလုံးတော့မိတ်ဆွေညီကိုကျေးဇူးကပါပါဗျာနော်နောက်ရနောက်ရဒီမှာပြန်ဆုံပါမယ်မနေ့ဖက်တည်းကကျွန်တော်လိုက်လေးဆက်လုပ်ပါဦးမယ်ဗျာနော် okayလူလေးတွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့လွှဲမယ်ဆိုရင်ပေးမစင်စာလက်ရှိလိုင်းလုံးနဲ့ပေးမစင်စာမှာတိုက်ရိုက်ဆက်တွေ့ပါအဲတို့မဟုတ်ဒီဖုန်းနံပါတ်နှလုံးကိုစကွယ်ရှော့ရိုက်ပြီးမှဒီဖုန်းနံပါတ်နှလုံးအနေနဲ့ဆက်တွေ့ကြပါနော်ကျန်တဲ့ဖုန်းတွေနဲ့ဖုန်းဆက်တာကြောက်ရောင်းတာတခြားအကောင့်သူတွေပေးအသူတွေနဲ့မစင်စာတွေကြောက်ရောင်းတာအကုန်လုံးလူလိမ်ပါဗျကျွန်တော်ကိုတို့ကဘယ်တော့မှမစင်စာတွေကြောက်ဘူးတို့ကမှမရောင်းဘူးပါဘူးဗျနော်ဒီဖုန်းနှဖုန်းကနေလွှဲလို့ဘယ်ဖုန်းနဲ့မှလည်းမဆက်တွေ့ပါဘူးဗျနော်ပြီးတော့ကျွန်တော်ရဲ့အကောင့်ပါစင်တဲ့အကောင့်နဲ့အကုန်လုံးရဲ့အကောင့်လေးကိုဘယ်တော့မှကျွန်တော်လိုက်မအပ်ပါဘူးဗျာနော်လိုက်အပ်ပြီဆိုရင်လူလိမ်ပါဒီဖုန်းနံပါတ်နှလုံးမဟုတ်ဘဲနဲ့ကျန်တဲ့ဖုန်းကနေမှဆက်တွေ့လာပြီဆိုရင်လူလိမ်ပါပေးမစင်စာကျွန်တော်ရဲ့ပေးမစင်စာပဲဖြစ်ဖြစ် Facebook မစင်စာပဲဖြစ်ဖြစ်အကိုတို့လာပြီးမှနှုတ်ဆက်ပြီဆိုရင်လူလိမ်ပါဟုတ်ကဲ့ပါနော်ကြောက်တယ်ပြပြီဆိုရင်လူလိမ်ပါကျွန်တော်ဘယ်တော့မှအတူတူကြီးအခုကျွန်တော်ပြောတဲ့အားတွေမလုပ်ပါဘူးနော်ကြောက်ရောင်းချင်းလာပြီးတော့လမ်းပြီးတော့နှုတ်ဆက်စင်ဆက်တွေ့ချင်းဘယ်တော့မှမလုပ်ပါဘူးဗျတော့ okay เนาะ okay အားလုံးတော့မိတ်ဆွေညီကိုတွေဘိုင်ဘိုင်မင်္ဂလာရှိတဲ့ညနေခင်းလေးဖြစ်ကြ၍နေကောင်းနေ့မြတ်လေးပိုင်ဆိုင်နိုင်ကြပါစေလို့ဆုမကောင်းတောင်းပေးတဲ့ like လေးနားပေးရစေကြဘိုင်ဘိုင်